Hello everyone and welcome back to your channel Easy Learning English. Today I'm going to talk about how to say big numbers in English. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဗီဒီယိုလေးမှာတော့English မှာပေါ့နော်နံပါတ်တွေအရန်ကြီးများသွားတဲ့အခါမျိုးမှာဘယ်လိုရေးတွက်မလဲဘယ်လိုခေါ်ရမလဲဆိုတာကိုပြပြပေးတော့မှာဖြစ်တယ်။ဒါကပေါ့နော်ပရိသတ်တွေလည်းတောင်းဆိုထားတာရှိပါတယ်။ဒါကြောင့်မလို့ဒီကနေ့ဗီဒီယိုလေးမှာတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ဒီတော့ဗီဒီယိုလေးကိုအစအနေအဆုံးထိကြည့်ပေးပါအောင်နော်။နံပါတ်တွေကိုရေးတွက်တဲ့အခါမှာဒါပတ်စံပေါ့နော် money နဲ့ပတ်သက်ပြီးတော့လည်းရေးတွက်ရတယ်။ items တွေပေါ့နော်ဥပမာစာအုပ်တွေခဲရံတွေဘောပန်တွေ cosmetic တွေပဲဖြစ်ဖြစ်ပေါ့နော်ဘနက်ထဲဘနက်ခုဘနက်ချောင်းဒါတွေကိုရေးတွက်တဲ့အခါမှာလည်းနံပါတ်တွေကိုသုံးရတယ်နောက်ပြီးတော့ hotel နံပါတ်တွေကားနံပါတ်တွေဒီလိုနေရာတွေမှာဆိုလဲနံပါတ်တွေကိုထည့်ပြီးတော့မှသုံးရတယ်ကဲဒီတော့ဒါတွေကိုကိုက1ကနေ100ဒါဆိုရင်လွယ်တယ်ပေါ့နော်1 to 100ကလွယ်သေးတယ်1 to 10ဒါတွေကလည်းလွယ်သေးတယ်ဒါဆိုရင်နောက်ထပ်အနောက်ကပေါ့နော်ကဏ္ဍတွေအများကြီးလိုက်လာတဲ့အခါမှာဘယ်လိုတွေခေါ်မလဲဆိုတာတစ်ခါတလေအခက်တွေနေတတ်ကြတယ်ပေါ့နော်ခေဒါဆိုရင်ပထမဆုံးအနေနဲ့ဒီကဏ္ဍကိုကြည့်ပါအောင်ဒါကိုဘယ်လိုဖတ်မလဲ112မြန်မာလိုဆိုရင်တော့112 English လို့112 ဒါမှမဟုတ်ရင် and ကိုဖြုတ်ပြီးတော့မှ112ဒီလိုလေးပြောလို့ရတယ်112 နောက်ပြီးတော့နောက်တစ်မျိုးလေးပြောလို့ရသေးတယ်112ဒါကဘယ်လိုနေရာမှာသုံးတာလဲဆိုတော့hotel နံပါတ်တွေhotel မှာတဲတဲ့အခါမှာနံပါတ်တွေဆိုလို့ရှိရင်112ဆိုလို့ရှိရင်เนาะဒါနံပါတ်112ပေါ့เนาะအဲ့ဒီလိုသုံးပါတယ်ကဲဒါဆိုရင်နောက်တစ်ခု306ကို English လို့ဘယ်လိုပြောမလဲ306အဲ့လိုပြောသလိုရသလို306အဲ့လိုလည်းပြောလို့ရတယ်နောက်တစ်မျိုး306ဒီလိုလည်းပြောလို့ရသေးတယ်0ကို English တွေက O လို့လည်းသုံးလို့ရတယ်306ကကြတော့hotel rooms တွေပြီးရင် phone number တွေဆိုလို့ရှင်လေ306လို့ပြောလို့ရတယ်ဥပမာ your room number is 306ဆိုလို့ရှင်မင်းရဲ့အခန်းနံပါတ်က306ပေါ့နော်တကယ်လို့ phone number ဆိုလို့ရှင်လေ3067988စသဖြင့်ပေါ့နော်အနောက်ကနေဒီလိုမျိုးလေးပြောလို့ရတယ်0ကို O လို့သုံးလို့ရတယ်ဒါပေမဲ့ငွေကြေးရေးတွက်တဲ့အခါမှာဆိုရင်တော့300နဲ့6ကျပ်ပေါ့နော်306ဒေါ်လာဆိုလို့ရှိရင်306 checks ဒါမှမဟုတ်လေ306 dollars ဒီလိုသုံးရတယ်306 checks $306ဒီလိုတော့သုံးလို့မရဘူးပေါ့နော်နောက်ပြီးတော့306ကို hotel room တွေအပြင်ဘယ်လိုနေရာတွေမှာသုံးလို့ရသေးလဲဆိုတော့ electronic ပစ္စည်းတွေရဲ့သူတို့ရဲ့ item နံပါတ်တွေပေါ့နော်အဲ့ဒါတွေကိုခေါ်တဲ့အခါမှာလေ306 305 307 206ဒီလိုမျိုး O လို့ပြောပြီးတော့မှလေသုံးရပါသေးတယ်ကဲဒီနံပါတ်ကိုကြတော့ရော210ဒါကို English လို့210ပတ်စံဆိုရင်တော့210 checks ဒါမှမဟုတ်လေ$210ပေါ့နော်ဒီလိုမျိုးသုံးလို့ရတယ်နောက်ပြီးတော့210လို့လည်းသုံးလို့ရသေးတယ်ဒါကတော့အရှိမပြောခဲ့သလိုပဲ hotel room နဲ့ phone number တွေဆိုလို့ရှိရင်သုံးလို့ရတယ်210ဒီမှာဆိုလို့ရှိရင်210မှာဆိုရင်နောက်က0ပါတယ်ဒါပေမဲ့အဲ့ဒီ0ကိုတော့ O လို့သုံးလို့မရဘူးအလဲထဲမှာရှိတဲ့0ကိုပဲ O လို့သုံးလို့ရတယ်ခုနပြောခဲ့သလို306ပေါ့နော်ဒီမှာ210သုံးလို့ရမယ်နောက်ပြီးတော့ပတ်စံနေစာအုပ်တွေဘောပန်တွေဒီ item ပစ္စည်းတွေဆိုလို့ရှိရင်တော့210 bucks စာအုပ်210
230အုပ်ကြီးပေါ့နော်1000ရဲ့အောက်ကနံပါတ်တွေကိုခွဲပြီးတော့မှခုနလိုပဲပြောလို့ရတယ်115ဆိုရင်115 950ဆိုရင်750ဒါကခွဲပြီးတော့ပြောလို့ရတယ်ဒါမှမဟုတ်ရင်750လို့လည်းသုံးလို့ရပါတယ်ဒါကတော့ခွဲပြီးတော့မှပြောလို့ရတာလေးတွေကိုပြပြပေးတာ115 750ဒီမှာဆိုရင်989ကဲဒါဆိုရင်1000နဲ့အထက်ကဏ္ဍနေဆိုလို့ရှိရင်ရောဘယ်လိုပြောမလဲအခု1900ဆိုလို့ရှိရင်တော့1700ဒါမှမဟုတ်ရင်လေ1700လို့သုံးလို့ရပါတယ်1700 checks 1700 checks ဘယ်လိုပြောနှစ်ခုစလုံးကမှန်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့1000ရဲ့အထက်ကပေါ့နော်ဒီလိုမျိုးကဏ္ဍနေဆိုရင်ဥပမာ1100ဆိုရင်1100လို့ပြောလို့ရတယ်1200ဆိုရင်တော့1200လို့ပြောလို့ရတယ်1300ဆိုရင်1300 1400 1500 1600 1700 1800 1900ဒီလိုမျိုးပေါ့နော်1100ကနေ1900အထိကအရှိရစကလုံးနှစ်ခုတွဲပြီးတော့မှ11ဆိုရင်1100 1200 1900အဲ့လိုသုံးလို့ရပါတယ်ဒါပေမဲ့2000ကျတော့2000လို့မသုံးတော့ဘူးဒါကိုကျတော့2000ဖြစ်သွားပြီပေါ့နော်ခုနပြောခဲ့တဲ့1700 1100 1200ဒါတွေကပတ်စံမှာသုံးမယ်ဆိုရင်လေအဆင်ပြေပါတယ်ပစ္စည်းတွေကိုရေးတွက်တဲ့အခါမှာသုံးရင်လေအဆင်ပြေပါတယ်1700ဒါမှမဟုတ်ရင်1700 1100ဒါမှမဟုတ်လေ1100 1200ဒါမှမဟုတ်လေ1200ပေါ့နော်နှစ်ခုစလုံးသုံးလို့ရပါတယ်ပတ်စံမှာလည်းသုံးလို့ရတယ်အရေးအတွက်တွေကိုရေးတွက်တဲ့အခါမျိုးမှာဆိုရင်လည်းဒီလိုမျိုးသုံးလို့ရပါတယ်ကဲဟုတ်ပြီ1000ကို1000လို့ခေါ်တယ်2000ဆိုရင်2000 3000ဆိုရင်3000ပေါ့နော်ဒါကိုသိသွားပြီဒါဆိုရင်1000ပြည့်ကဏ္ဍမယ်1000တက်ကျော်တဲ့အနောက်ကကဏ္ဍလေးတွေလိုက်တယ်ဒီလိုမျိုးကဏ္ဍတွေကြတော့ရောဘယ်လိုခေါ်မလဲ1900နဲ့1900နဲ့ဆိုလို့ရှိရင်1701ဒါမှမဟုတ်ရင်1701အဲ့ဒီလိုပြောလို့ရတယ်လို့1701လို့လည်းသုံးလို့ရတယ်1701ဒါမှမဟုတ်ရင်17011701ကိုဘယ်လိုနေရာတွေမှာသုံးလဲဆိုတော့ခုနှစ်တွေကိုပြောတဲ့အခါမှာ1701လို့သုံးလို့ရတယ်ဥပမာ in the year 1701 1900တခုနှစ်တုန်းကဒါဆိုလို့ရှိရင်တော့1701လို့သုံးလို့ရတယ်1701လို့အခြေပေါ့နော်မသုံးချင်မဲနဲ့အဲ့လိုအခြေကိုလည်းခုနှစ်တွေမှာလည်းသုံးလို့ရပါတယ်ဒါပေမဲ့အတူကပေါ့နော်1701ဆိုပြီးတော့လည်းသုံးလို့ရတယ်ဒါကတော့ပို့ပြီးတော့မှအသုံးတွင်ကြတာပေါ့နော်ကဲဒီကနေ့ကိုကြတော့ရော1785 1785ဥပမာပေါ့နော်ဒါကပစ္စည်းတွေပတ်စံနေနံပါတ်တွေကိုရေးတွက်တဲ့အခါမှာဒီလိုမျိုးခေါ်ရတယ်နောက်တစ်မျိုးခေါ်လို့ရသေးတယ်1785ဒါကခုနှစ်တွေမှာသုံးပါတယ်ခုနှစ်တွေမှာဆိုရင် in the year 1785 1985ခုနှစ်တုန်းကတကယ်လို့ကိုက1985မှာမွေးရဆိုလို့ရှင်တော့ I was born in 1785အဲ့လိုပြောလို့ရတာပေါ့နော်ဒါကတော့ဥပမာတစ်ခုပါကိုရဲ့ခုနှစ်ကိုအစားသွင်းပြီးတော့မှသုံးလို့ရပါတယ်ပတ်စံမှာဆိုရင်1785 checks ဒါမှမဟုတ်$85လို့သုံးလို့ရတယ်လို့1785
1785 checks လို့လည်းသုံးလို့ရပါတယ်ခွဲပြီးတော့မှာပေါ့နော်တစ်ခုစီခွဲပြီးတော့မှာဖတ်တာပေါ့နော်1785 checks $1785 နှစ်ခုလုံးကတော့မှန်ပါတယ်ကဲဒါဆိုရင်3000ဖြစ်သွားပြီ3000ကိုတော့3000လို့မပြောတော့ဘူး3000ဒါကြတော့3000 4000 5000ဒီလိုမျိုးပြောသွားပြီပေါ့နော်ဒါဆိုရင်3000ကိုမှတစ်ပို့လိုက်မယ်3000နဲ့တစ်ဆိုရင်3001 $3001 ဒါမှမဟုတ်ရင်3001 checks ပေါ့နော်ဒီလိုလေးသုံးလို့ရပါတယ် I used $3001 yesterday ဒါမှမဟုတ်လေ I used $3001 checks yesterday ငါမနေ့ကငွေပေါ့နော်3000နဲ့တစ်ချက်သုံးခဲ့တယ်ကဲဒါဆိုရင်ဒီကဏ္ဍလေးကိုဖတ်ကြည့်အောင်3330ကဲဒါကိုဘယ်လိုဖတ်မလဲအနောက်ကနေပြီးတော့လိုက်ပြောကြည့်အောင်နော်3330အခုပြပြပေးခဲ့တဲ့3330ကကြောင့် any situation ဘယ်လိုအခြေအနေမျိုးမှာဖြစ်သုံးလို့ရတယ်hotel rooms တွေပစ္စည်း items တွေကိုရည်တွက်တဲ့အခါပတ်စံကိုသုံးတဲ့အခါနံပါတ်တွေကားနံပါတ်တွေပါတယ်ပေါ့နော်ဒါတွေကိုသုံးတဲ့အခါဒါမှမဟုတ်လေတခြားရည်တွက်လို့ရတဲ့အရာတွေကိုသုံးတဲ့အခါမျိုးမှာဒီကဏ္ဍကသုံးလို့ရတယ်ကဲဒါဆိုရင်မတူတာတစ်ခုတော့ရှိသေးတယ်အဲ့ဒါကခုနှစ်မှာဆိုရင်ကြတော့ရောဒါကိုဘယ်လိုဖတ်မလဲခုနှစ်မှာဆိုရင် in the year 3330လို့ဖတ်လို့ရတယ်in the year 3330 3330ခုနှစ်မှာကဲကဏ္ဍလေးလုံးကိုတည်သွားပြီကဏ္ဍ5လုံးဖြစ်တယ်ပေါ့နော်တောင်းကဏ္ဍကကြတော့ရောဘယ်လိုသုံးမလဲဥပမာ4000ဆိုလို့ရှိရင်အနောက်က3လုံးကိုတွဲထားပြီးတော့မှအရှိရကဏ္ဍတွေကိုတွဲဖက်လို့ရတယ်4000ဆိုလို့ရှိရင်တော့40,000လို့သုံးလို့ရတယ်42,000ဆိုရင်42,000 43,000ဆိုရင်တော့43,000ကဲဒီကဏ္ဍကိုပြောကြည့်အောင်နော်42,378ဒါဆိုရင်ကဏ္ဍ6လုံးဖြစ်သွားပြီဆိုရင်ရောဘယ်လိုဖတ်မလဲဒါကလည်းလွယ်ပါတယ်3လုံးတွဲကိုအနောက်ချန်ထားပြီးတော့အဲ့ဒီ3လုံးရဲ့အရှိကကဏ္ဍကိုတွဲဖတ်မယ်အဲ့ဒီကဏ္ဍကလည်း3လုံးထိပဲတွဲဖတ်လို့ရတယ်နော်ဥပမာဒီကဏ္ဍကိုကြည့်အောင်နော်အရှိရကဏ္ဍ3လုံးတွဲဖတ်လိုက်မယ်100,000ဒါဆိုလို့ရှိရင်တော့တသိန်းပေါ့နော်100,000 200,000 300,000ပေါ့နော်ဒီလိုမျိုးလေးဖတ်ရတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကဏ္ဍအလုံးပေါင်း6လုံးနဲ့ပတ်သက်ပြီးတော့မှအနောက်ကနည်းနည်းလေးရှုပ်နေတဲ့ကဏ္ဍလေးကိုဖတ်ကြည့်အောင်ဒီကဏ္ဍလေးကိုဖတ်ကြည့်အောင်112,473 112,473ဒါကကဏ္ဍ6လုံးဆိုတော့အရှိ3လုံးအနောက်3လုံးဒီလိုတွဲဖတ်လို့ရသေးတယ်။ကဲ9လုံးဖြစ်သွားပြီ။ကဏ္ဍက9လုံးဖြစ်သွားပြီဆိုလို့ရှိရင်ဒါကခုစရာထောင်တောင်းသိန်းတန်းဖြစ်သွားပြီဆိုလို့ရှိရင်ကြတော့အရှိမှာမီလီယံထည့်ပြီးတော့ပြောရမယ်။ဒီကဏ္ဍကိုကြည့်လိုက်အောင်။ဒီမှာဆိုရင်ကဏ္ဍက9လုံးရှိတယ်။အဲဒီတော့ဘယ်လိုဖတ်မလဲ။အနောက်ကဟာတွေကတော့အတူတူပဲเนาะ။ရှေ့ကတစ်လုံးပဲပို့လာမှာ။ဒီတော့2,112,473ဒါဆိုရင်မီလီယံပေါ့နော်တန်းအထိတည်သွားပြီဆိုလို့ရှိရင်နောက်ထပ်100အထိမရောက်မချင်းအဲ့တိုင်းပဲသွားလို့ရတယ်ဥပမာအရှိကဒီကဏ္ဍဆိုလို့ရှိရင်12 million ဖြစ်သွားပြီเนาะ12,112,473အဲ့ဒီလိုပဲ13 million ဆိုလည်းအရှိက13 million ဒီလိုမျိုးလေးထည့်ပြီးတော့မှပြောသွားရုံပဲเนาะ
ဟုတ်ကဲ့ပါဒီကနေ့ဗီဒီယိုလေးမှာဆိုရင်တော့ကျမတို့တွေကနန်းတွေပတ်စံတွေနည်းနည်းလေးကရာသီရည်တွက်လို့ရသေးတယ်အရင်များလာတဲ့အခါမှာဘယ်လိုတွေခေါ်ရမလဲဘယ်လိုပြောရမလဲဆိုတာလေးတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်အားလုံးကလည်းလိုက်မရတာအဆင်ပြေမယ်လို့ထင်ပါတယ်တကယ်လို့မရှင်းလင်းတာရှိရင်ရှုပ်ထွေးနေတာတွေရှိသေးတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးရဲ့ comment section မှာပဲဖြစ်ဖြစ်ကျမတို့ရဲ့ Easy Learning English channel လေးရဲ့ဘယ် comment section မှာပဲဖြစ်ဖြစ်ပေါ့နော်ကိုသိချင်တာလေးတွေကိုမေးမြန်းနိုင်ပါတယ်နောက်ထပ်သိချင်တဲ့အကြောင်းအရာလေးရှိရင်လည်းဒါ recommend လုပ်ခဲ့နိုင်ပါတယ်ရှင့်ဟုတ်ကဲ့ပါကျမတို့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like လုပ်ခဲ့ပေးပါအောင် Easy Learning English channel လေးကိုလည်း subscribe လုပ်ထားပေးပါအောင်နော်ဘေးနား notification bell လေးကိုလည်းနှိပ်ထားပေးပါအောင်ဒါမှအသစ်သောသင်ခန်းစာတွေသင်တဲ့အခါမှာသိနိုင်အောင်လို့ပါရှင့်ဟုတ်ကဲ့ပါအားလုံးပဲဒါဆိုတော့ဒီကနေ့အတွက်ကတော့ဒီလောက်ပါပဲနောက်ဗီဒီယိုလေးကြောင်းမှာပြန်လည်ပြီးတော့တွေ့ဆုံကြမယ်အားလုံးပဲသာချမ်းမြေ့ကြပါလိမ့်ရှင် bye bye